โควิดระยะหลังเนี่ยอเปญแท้ยินสั่นနေရတဲ့မြန်မာနိုင်ငံကပြည်သူတွေဟာဆေးရုံဆေးခန်းကိုလွယ်တကူတက်ရောက်ကူတာဖို့ခက်ခဲနေတယ်လို့ပြင်ပစေးစားနေပါတယ်။အိမ်သုံးဆေးဝါးအပါအဝင်ယောဂအတွက်လိုအပ်တဲ့ဆေးတွေကိုဝယ်ယူဖို့အတွက်ပါခက်ခဲနေတဲ့ကြုံတွေ့နေရပါတယ်။လက်ရှိရန်ကုန်မြို့တွင်းမှာကိုဗစ် ရှင်ကဂျာကနလောတာရှိတဲ့အကြိုက်ခဲပြောက်စီတကဟာလက်ရှိဈေးွက်ထဲမှာထောင်းတက်ချီပေးဝယ်နေရပြီးဝယ်ကျင်တိုင်းဝယ်လို့မရတဲ့အခြေအနေဖြစ်နေတယ်လို့ချောင်းစိုးပြောက်စီအားစီစတဲ့ဈေးဝါးတွေဟာလည်းဈေးကြီးလာတယ်လို့အပြင်ထွက်ပြီးဈေးဝယ်ယူဖို့အခက်အခဲဖြစ်နေသူတွေကိုစားဈေးဝယ်ယူပေးနေသူပရိုက်တာတမတအုကဆိုပါတယ်။ ရှင်ကလူချင်းစီဝါလည်းမရဘူးစေကူတာမှုလည်းမရဘူးနဲ့တေးရွှဲတွေနဲ့မရဘူးရှန်ကုန်းကစေးတိုင်းမှာတန်းစီရတဲ့လူအများကြီးတဲ့အတွက်ကိုဗစ်-19ရောဂါကူးစက်မှာကိုပိုကျတဲ့အပြင်ကိုစေးဝေယူရမယ်အလဲရောက်တဲ့အချိန်မှာလူချင်းနဲ့စေးမရသလိုရခဲ့ရင်လည်းဈေးကြီးပေးရတာမျိုးလည်းကြုံရတယ်လို့တန်းစီပြီးစေးဝေခဲ့ရတဲ့ပြည်သူတဦးကဆိုပါတယ်။ကိုဗစ်ဖြစ်တဲ့ဟာအိမ်မှာပဲကွက်ကူကူနေကြ
ไอ้ห่าตัวกูเว้ยไอ้หลุซี้ดิวเว้ยมีไลน์กูไม่ใช่จ๋าล่ะเนี่ยอ่ะอลาหลุซี้เว้ยใช่มั้ยไอ้หลุมือซื้อเส้นปีละไอ้หลุมือเนี่ยเว้ยตั้วนี่จ๋าล่ะปกติเมียเนี่ยย่านี่จ๋าไปเจ๊ซิปาเนี่ยไอ้หลุมือเราไม่ย่าหรอกเว้ยหลุเลยไม่ย่าอูย่าเนี่ยเต็มย่าเลยไอ้หลุเว้ยหลุเลยไอ้เฉยแดนซีอ่ะเลยปกติมันซื้อเลยเนี่ย 5 ไอ้กုံจ๋าเลยตรงไส้หลอกไปเดชิพ่นน่ะ20มาลูกนี่อายแดนซีไปดูเลยพี่แดนซีดูแล้วมาซื้ออะไรอย่างเงี้ยมาย่าเลยเชียงกงမြို့တွင်ဖွင့်နေနေစေစေးတိုင်းတချို့ကိုစစ်ကောင်စီတက်တွေကပိတ်ခိုင်းတာမျိုးရှိနေပြီစေးဝဲကိုတန်းစီဆောင်ဆိုင်နေတဲ့လူတွေကိုအတင်းလူစုခွဲပြန်ခိုင်းတာမျိုးလည်းရှိနေပါတယ်ဒီလိုခိုင်းလို့ပြောတာပါနော်ဘာလို့ဒီလိုတောင်းဆိုလို့နေတဲ့ကွာသွားမယ်ဒီပုံစံနဲ့နေလို့မရပါ
ဒီနေ့ကတော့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 
ကျွန်တော်စစ်မာတင်ဟိုဟာလောက်ရှိမယ်ကျွန်တော်တရာ ဈေးကွက်တွင်ပြက်လက်နေတဲ့ဆေးဝါးတွေကိုငွေကြေးတက်နိုင်တဲ့ဆေးဝါးရေးသမားတွေကကုမ္ပဏီတွေနဲ့ချိတ်ဆက်ပြီးဝယ်ယူသိမ်းထားကမြက်တင်ပြန်လည်ရောက်ချတဲ့အတွက်ဆေးဝါးတွေဟာဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့ဈေးဝါးကုမ္ပဏီတစ်ခုမှအလုပ်လုပ်ကိုင်နေသူဝန်ထမ်းတစ်ဦးကပြောပါတယ်။ဒီကြားထဲမှာလည်းမြင်နေတဲ့ဈေးဝါးတွေသမားတွေအားကြတော့ကုမ္ပဏီအခြေဆက်ကောင်းရှိရတဲ